ော့ကျွန်တော်နေမှာတောက်လျှောက်တောင်းဝင်ကြရပါเนาะအဲ့ဒီကနေမှကျွန်တော်ရန်ကုန်ပြန်ပြောင်းလာတယ်ကျွန်တော်ကိုပိုင်ပေါ့အိမ်လေးခွဲပြီးနေခြင်းလဲရှာနေတဲ့အချိန်မှာပဲကျွန်တော်ညီကိုလိုခင်တဲ့မိတ်ဆွေတယောက်ကသူလည်းဒီမှာအခန်းတစ်ခန်းပုံနေတယ်ပေါ့လာနေပါလားပေါ့နေရင်းနဲ့ကျတော့ဒီမှာအသားကြတယ်ဒီနေရာလေးကိုကြိုက်လာတယ်ကျွန်တော်အဲ့ဒါနဲ့သူနဲ့ဝယ်ဖို့စကားပြောရင်းနဲ့နောက်ဆုံးယူမဗန်နဲ့ချိန်ပြီးတော့လုတ်ဖြစ်သွားတော့ပေါ့ယူမဗန်ကိုကျွန်တော်ကြိုက်ဆုံးအချက်ကတော့သူတို့ကအရန်ကိုဖော်ယူတယ်ကျွန်တော်အခုဆလုပ်တယ်ကျွန်တော်ညီကိုမောင်နှမလို့ကိုသူတို့ကိုဖိရင်ပြေးကူညီပေးတယ်ပေါ့တခါတလေကျွန်တော်မတိလို့ဟိုမေးတဲ့ခါကျရင်ရုံးရင်ပြမတွေပါကျွန်တော်မေးရတဲ့အခါတွေရှိတယ်အဲ့ခါကျရင်လည်းသူတို့ကတကယ်ကိုလိုလိုလားလားလှိုက်လိုက်လေလေနဲ့ကျွန်တော်ကိုကူညီပြီးတော့လုတ်ပေးတယ်ပေါ့ဆိုတော့အဲ့အတွက်ကျွန်တော်သူတို့အရန်ကျေးဇူးတင်တယ်